ကျန်ကင်းမြို့နယ်အထက်ကဖေးကျောင်းတွင်လူငယ်စကားဝိုင်းကျင်းပတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ကျောင်းသားလူငယ်များဗလာ90နှစ်ပြည့်စုံပြီးအသိပညာဗဟုသုတများတိုးပွားလာစေရန်နှုတ်မှုဆွမ်းရည်ထက်မြက်စေရန်နှင့်စဉ်စားတွေးခေါ်မှုဆွမ်းရည်မြင့်မားလာစေရန်ပူးပေါင်းဆွေးနွေးတတ်သောအလေးအကျင့်ကောင်းများရရှိလာစေရန်ဉာဏ်ရည်ထက်မြက်ပြီးနိုင်ငံတော်နှင့်မိမိပတ်ဝန်းကျင်ကိုအကျိုးပြုနိုင်မိလူငယ်များစွာပေါ်ထွန်းလာစေရန်ရည်ရွယ်ပြီးအေရာဝတီဒေသကြီးမြောင်ခရိုင်ချန်ကင်းမြို့နယ်ဖရဲမြို့အထက်ကဖရဲကျောင်းတွင်မြို့နယ်ပြန်ချောင်းရည်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးလူငယ်စကားဝိုင်းကိုယမန်နေ့နံနက်ပိုင်းကအဆိုပါကျောင်းရှိတေစာခမ်းမတွင်ကျင်းပပြုလုပ်ခဲ့ပါသည်ရှေးဦးစွာဖရဲမြို့အုပ်ချုပ်ရေးမှူးဦးအောင်ကိုကလူငယ်နှင့်လူရွယ်များအသိပညာအတတ်ပညာဘူးတုဒ္ဒများစွာဖြင့်ပြည့်စုံပြီးဘက်ဆောင်ထူးချွန်သောအနာဂတ်မျိုးဆက်သည့်ပညာတတ်လူငယ်များစွာဖြစ်လာစေတိုင်းပြည်အတွက်အားထားရသောလူငယ်များဖြစ်လာအောင်ကြိုးစားချရန်ပြောကြားပြီးနောက်မြို့နယ်ပြန်ချောင်း၏ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးရရှိဒေါက်ခင်မိုးမြင့်ကလူငယ်စကားဝိုင်းချင်းမအချင်းရွယ်ချက်အားရှင်းလင်းပြောကြားပါသည်ဆက်လက်ပြီးလူငယ်စကားဝိုင်းကျင်းပရာဥဆောင်ဆွေးနွေးသူဖြင့်မြို့နယ်ပြန်ချောင်းရည်ပြည်သူ့ဆက်ဆံရေးဦးစီးရရှိဒေါက်ခင်မိုးမြင့်နှင့်သုံးသက်ဆွေးနွေးသူဖြင့်အထက်ကဖရဲကျောင်းဆရာကြီးဥခိုင်မျိုးစင်တို့နှင့်အတူပါဝင်ဆွေးနွေးကြသော Grade 11ကျောင်းသားမောင်စန်းထက်နိုင်ကလူငယ်နှင့်မူရဆွေး Grade 10ကျောင်းသူမဲ့ဤကျေစင်ဖွေးကလူငယ်နှင့်ကျမ်းမာရေး Grade 9ကျောင်းသူမယောဟနီသွင်ကစာကြီးတိုင်းမှာပညာရှာနှင့် Grade 8ကျောင်းသားမောင်သက်ပိုင်ဖြိုးကလူငယ်နှင့်ဇွဲလုံးလာခေါင်းစဉ်များဖြင့်အသီးသီးဆွေးနွေးကြပါတယ်။ဟောမဟာပညာပန်တိုင်းယရနာတိုင်းဆွေစာကြီးရမရှိပဲမပြည့်စုံနိုင်ပါဘူးရှင်။အလိမ်မှာဆောင်းမရှိဆိုတဲ့စကားအတိုင်းငယ်စဉ်ကလေးကစာထို့နောက်အခမ်းအနားတက်ရောက်လာကြသောကျောင်းသားကျောင်းသူများကဆွေးနွေးသောခေါင်းစဉ်များနှင့်ပတ်သက်ပြီးသိရှိလိုသောအချက်များအားမေးမြန်းကြရာလူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးသောကျောင်းသားကျောင်းသူများကပြန်လည်ဆွေးနွေးဖြေကြားပေးခဲ့ပြီးတာဝန်ရှိသူများကလူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးခဲ့ကြသူများအမတ်တရလက်ဆောင်များပေးရကြကအထက်ကဖရဲကျောင်းဆရာကြီးဥခိုင်မျိုးစင်ကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါသည်အခမ်းအနားသို့မြို့အုပ်ချုပ်ရေးမှူးဦးအောင်ကိုကိုမြို့နယ်ဌာနဆိုင်ရာများအထက်ကဖရဲကျောင်းဆရာကြီးနှင့်ဆရာဆရာမများကျောင်းသားကျောင်းသူ460ဦးတက်ရောက်ကြကြောင်းနှင့်အသိပညာပေးနေရက်စာဆောင်နှင့်စာအုပ်စာဆောင်ပြသထားခြင်းကိုစိတ်ပါဝင်စားစွာကြည့်ရှုလေ့လာကြကြောင်းသိရပါသည်ဒီတဲ့ရင်ကိုကျန်ကင်းမြို့နယ်ပြည်ဆက်ဦးစီးဌာနကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်